ေပွဲကိုကောင်းချီးပေးဖို့တက်တက်ရောက်လာတာဖြစ်ပါတယ်โอเคคือชื่อผ่านป่วยโซว่าไปโลลาวีป่วยตะဖြစ်တာပါရှင်โอเคดีไซเนอร์ဖြုတ်ပြည့်อ่ะแน่ๆလက်လာလေးထုတ်ထားไปပါတယ်ဘယ်လိုပြောရမလဲဒါရတာတစ်ခုပါပဲကျွန်တော်တို့ကကျွန်တော်တို့နေမှာလွတ်လပ်လပ်နေတတ်တယ်လို့ဆိုတော့ဒီမှာတော့ဒါမဲ့နေသားကြအောင်တော့နေကြည့်တာပေါ့ကျွဲဖန်ကနှစ်တိုင်းတက်နေကြတော့တက်လာတယ်အပြင်ဒီနေ့ကတော့မနေ့ကတော့ကိုဘောเนาะအမျိုးသားတွေကဝဏ္ဏကိုစုပေးရပေါ့ဒီနေ့ကတော့ကိုအနေနဲ့အကိုဒီအမျိုးသမီးအကောင်းဆုံးတေးသန့်ရှင်စုပေးဖို့အကိုပေးရမှာဖြစ်ပါတယ်အဲ့တော့ဘယ်သူရမလဲတော့မသိဘူးပဲရမယ်သူနဲ့တူကိုလည်းရင်ခုန်နေပါတယ်ဟုတ်ဟုတ်ကဲ့အာသူရဲ့ theme ကပေါ့နော်ဒီ black and gold ပေါ့နော်အဲ့အဲ့ဒီ theme လေးနဲ့လိုက်အောင်လို့လာပါအဝတ်စားကိုတော့မပေါ့က sponsor ပေးရပါရှင်သူရဲ့ခမမိုက်ဝတ်စုံလေးပေါ့နော် style secret တုန်းကပါတဲ့ဝတ်စုံလေးကိုတို့လို့ပေးတာပါဒီပွဲလေးကတော့ရွှေဖန်ပွဲလေးဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီအမျိုးပညာသမားတွေလည်းအများကြီးတက်ဖြစ်တယ်အမေရွှေဆန်နေကညီမနှစ်တိုင်းတကြံလိုလိုကညီမကိုအမြဲတမ်းတို့ကဟိုခေါ်ဟိုညီမကိုဟိုတကြံပွဲတိုင်းခေါ်နေကြဆိုတော့ညီမလည်းတက်ဖြစ်သွားတာပါဒီပွဲဆက်ဆန်ပွဲတော့ဆိုပြီးတော့အမြဲတက်ဖြစ်နေကြပဲပေါ့နော်ပြီးတော့ဒီနှစ်ကလည်း9နှစ်ပြည့်ပုံပြီးတော့ထူးခြားတဲ့ပွဲလေးဆိုတော့တက်ဖြစ်တာပါအာဒီဇိုင်နာမြင်မြောက်ပါဆိုပါဟုတ်ညီသားဒီဇိုင်နာရဲ့စိတ်ကူးပေါ့နော်အပေါ်ကသုံးမိချုံတယ်လေးကတော့စောင်းနှင်းပေါ့စောင်းနှင်းဖြစ်တဲ့တက်ကြမို့လို့အဲ့လိုမျိုးလေးလုပ်ခဲ့တာပါဟုတ်တယ်အများကြီးရပါဆွဲကြရပြားကြီးကကိုယ့်ကိုဆွဲကြမလို့တော့ပကျွန်တော်ကတော့သူ့အမိနဲ့လက်ထုတ်ရိုက်လာပါတယ်ကျေးဇူးတင်ပါတယ်
အဲပြောရှင်မှုလေးကတော့ဘဝတစ်လျှောက်လုံးမှာပထမဆုံးရဘူးတဲ့အဆုဖြစ်တဲ့အတွက်ကြောင့်ကျွန်တော်အယံဝမ်းသာပါတယ်ဗျာ။ဥစွာပထမကတော့ကျေးဇူးတရားမယ်ဆိုရင်တော့ကျွန်တော်မိဘနှစ်ပါးကိုကျေးဇူးတင်ပြီးတော့ဒီဆုလေးရတာတော့အဓိကတော့ကျွန်တော်ပရိသတ်တွေကျွန်တော်အားပေးမှုကြောင့်ရတာပါ။ကျွန်တော်ပရိသတ်တွေမရှိဘဲနဲ့ကျွန်တော်ဒီနေ့ဒီအချိန်နေရာအထိကျွန်တော်ရောက်လာနိုင်မယ်တော့ကျွန်တော်မထင်ဘူးဗျာ။ဝမ်းသာပါလေ။အဲကျွန်တော်ဒီဆုရမယ်လို့တော့ညွှန်လင့်တာဘူး။သူတို့ကတက်ပြောင်တက်ပါဆိုတော့လာပြစ်တာ။လာတော့လေအခုလိုမျိုးရှင်းတော့ခုံရတာပေါ့။ရမလားမရမလားလည်းမသိဘူးလေ။အမှန်ရတော့တယ်လေဝမ်းသာပါလေဗျာ။ကျွန်တော်မရှိဘူးဒါပရမအုပ်ဆုံးပဲပွဲလဲကုမတက်ဖူးတာဒီစုကတော့ဘယ်လိုပြောရမလဲကျွန်တော်တို့ခွန်အားတစ်ခုတော့ပေးပါတယ်ဟုတ်ကဲ့မှတ်တမ်းရင်းလို့လည်းမဟုတ်ပါဘူးဒါပေမဲ့ခွန်အားတစ်ခုပေးပါတယ်ကျွန်တော်တို့အားတစ်ခုတော့ရသေးတာပေါ့ဗျာဒီညီမတက်စင်အမျိုးသမီးအကောင်းဆုံးစုကိုအီချုံရရှိရတဲ့အတွက်အတိုင်းမသိအရန်ဝမ်းသာပျော်ရွှင်မိပါတယ်ပထမအုပ်ဆုံးအီချုံကျေးဇူးတင်တာကတော့အီချုံရဲ့ဖေဖေနဲ့မေမေပါပြီးတော့ဒီကအမဖြစ်တဲ့မမအီမေကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်အီချုံရဲ့ဒီညီမတက်စင်အစိုးတတ်အောင်အီချုံတင် जा ပေးတဲ့ဆရာသမားများအားလုံးကိုလည်းဒီနေ့ကနေအီချုံကာရဝပြုရင်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်